ကျင်ပဲလန်းလျှောက်သာသွားကြပြီမနှင်းလီမနှင်းလီမနှင်းလီရဲ့ချိန်မလုံးခင်မှာဒီလိုချစ်မျိုးအဖြစ်ဆိုမှန်းသိခဲ့ရင်စချိန်ကလေးကအချစ်တွေမပြေဘူး